only route. မစ်ဆိုနီရဲ့ model တွေကတော့လက်စည်းပဝါတွေနဲ့ဂျက်ကတ်တွေကိုတွဲဖက်ဒီဇိုင်းဖော်ထားတဲ့ဝတ်စုံတွေကိုဝတ်ဆင်ပြီးရေဆက်ဆက်ဖြစ်နေတဲ့လမ်းပေါ်ကရှောက်လှမ်းလာခဲ့ကြပါတယ်။ဒီဒီဇိုင်းတွေဟာဘာကိုပြောချင်တာလဲဆိုတာမပြတ်သားပေမဲ့လည်းဒါဟာရုပ်ဝတ္ထုပိုင်းဆိုင်ရာကမ္ဘာကြီးအတွက်အလေးမထားဖို့အကြံပြုချက်တစ်ခုလိုမျိုးတော့ဖြစ်နေပါတယ်။ဗီလန်ဖက်ရှင်ရက်တက်တဲ့ဘက်မှာပြီးခဲ့တဲ့စနေနေ့ကပြသခဲ့တဲ့ပွဲမှာအမှုပညာဆက်နဲ့လက်ရာတွေအများပြားမှာတော့မြေကြီးလိုမျိုးအရောင်တွေပါဝင်သလိုဒီဇိုင်းတွေကလည်းရှေ့လျားပြီးဝတ်ဆင်ရတာလွယ်ကူတဲ့အလွှာလိုက်ပုံစံတွေလည်းပါဝင်ပါတယ်။မီနီစကတ်တစ်ထည်အောက်ကနေကြမ်းတမ်းပြီးရှေ့လျားတဲ့အမွှားအမြိတ်တွေနဲ့ပုံစံဒီဇိုင်းတစ်ခုပါဝင်ခဲ့ပါတယ်။ကြီးမားပြီးနှွေးထွေးတဲ့ခြုံတယ်လိုမျိုးကုတ်အင်ကြီးတစ်ထည်မှာဆိုရင်လက်မပါပါဘူး။ပပတ်လေဖုံးအောင်ထားတဲ့အဝတ်စားပဲဖြစ်ပါတယ်။အောက်ပိုင်းမှာတော့အနားသက်လိုင်းတွေကိုအနည်းငယ်ကြက်အောင်ပြုလုပ်ထားပြီးဇာတို့လက်ရာတွေပါဝင်ပါတယ်။တချို့ model တွေကတော့လေဆွဲတွေဆွဲထားခဲ့ကြပြီးအဲ့ဒီလေဆွဲတွေကတော့အဆောင်လက်ဖွဲ့ပုံစံတွေနဲ့ကြောင်းမြေရနာအပိုင်းစားတွေလိုမျိုးနဲ့တူပြီးကြီးမားတဲ့အုတ်ထုပ်ဝိုင်းကြီးတွေကိုလည်းမြင်တွေ့ရမှာပါ။